ချစ်ပြတဲ့မြောက်ဦးကျမရဲ့လေကျမရဲ့တကယ်အဖြစ်အပျက်လေးတစ်ခုပြောပြပါအောင်မင်းကျမကကွန်မင်းထွန်းနဲ့လက်ထက်ခင်ချစ်သူတွေဘွားပါလွန်ခဲ့တဲ့6နှစ်လောက်ကပေါ့နော်ဆိုတော့ကျမနဲ့သူနဲ့ဖုန်းပြောကြတဲ့အခါမှာကျမတို့နှစ်ယောက်လက်ထပ်ပြီးရင်ဘယ်မှာများနေကြမလဲလို့အငြင်းနဲ့ဆွေးနွေးတယ်ဒါပေမဲ့စင်မပြေဘူးရှင့်သူကလည်းသူခြေချပြီးတဲ့နေရာမှာပဲနေကျင်တယ်လို့ကျမကလည်းမြန်မာပြည်မှာပဲနေကျင်ပါတယ်။အမြင်နဲ့အဲ့ဒီစကားနဲ့ပတ်သက်လို့ရှိရင်ကျမတို့အဆင်မပြေဖြစ်ပါတယ်။အဲ့တော့ကျမကသူ့ကိုစိတ်ကောက်ပြီးတော့3ရက်လောက်ဖုန်းမကင်မဲနဲ့ကျမပြစ်ထားတယ်။အဲနောက်တစ်ခါကျမဖုန်းကင်တဲ့အချိန်မှာကျမအဲ့ဒီအကြောင်းလုံးဝမဆွေးနွေးတော့ကျမဒီသချင်းလေးကိုကျမစူပြလိုက်တယ်။အဲ့တော့ okay သူပြန်လာမယ်ဆိုပြီးမြန်မာပြည်ကိုသူပြန်ရောက်လာတာပါ။အရင်တော့ကျမအဲ့ဒီသချင်းကိုကျမတယောက်တည်းဆိုတာအခုတော့ကျမက true sun လေးဖြစ်အောင်ပြောင်းလဲလေးလည်းဖြစ်အောင်ကျမဇုံလွဲလေးဆိုပေးပါမယ်။နားဆင်ကြပါရှင်။